ဒါပဲဒါပဲ။အစ်ကိုတို့စကောကတူလမောလ်ပတ်ကိပတာဒါပဲနော်။ဟာလန်စီတီတဆင်မှုဟာလန်ဆိုတာဒီကနေ့ကစ်ဘောလုံးကပရဲ့အကောင်းဆုံးကစားသမားတွေထဲကတဦးဆိုတာအလုံးလက်ခံထားကြရပြီပါ။တိုက်စမှုပြီပြီကိုသွင်းမယ်အောင်းဝဲခံမယ်အနိုင်ရလက်တော့ဂုံယူမယ်ဆိုတဲ့ဟာလန်ရဲ့ပြမှုတွေကတကယ်ကိုရွှေရှင်လွန်လာပါတယ်။မန်စီးတီးအသင်းနဲ့တူတမိုင်းဝင်အောင်မြင်မှုရခဲ့ပြီးတဲ့နောက်မွေရမီကိုပြောင်းတဲ့အခါမှာလဲဟာလန်ရဲ့ဖြူစင်တဲ့စိတ်ဓာတ်ပြမှုပိုင်းကိုမြင်တွေ့ခဲ့ရပြန်ပါမယ်။ဒီချိန်လေးက အသင်းပြည်သက်တွေရဲ့ကြားမှာငင်းခုန်စရာဖြစ်လာနိုင်နေဆုံးပဲလက္ခဏာနိုင်တဲ့အခြေအနေတခုမှတော့ရှိနေခဲ့ပါဗျ။မွေရမြီကိုပြန်ရောက်တဲ့အချိန်ပြည်သက်ကလေးငယ်တွေနဲ့အတူဓာတ်ပုံတူတူတွဲရိုက်တဲ့အခါမန်ယူဂျာစီဝတ်ထားတဲ့ကလေးငယ်အလှမ်းမှာဟာလန်ရဲ့အပြူမူကတကယ်ကိုထူးဆန်းနေတာပါ။မြုပ်ကန်ပြိုင်ပွဲမန်ယူပြည်သက်ကလေးငယ်ရဲ့ကံလန့်မှုကိုလက္ခဏာခဲနေတဲ့ဆိုပေမဲ့ဓာတ်ပုံရိုက်တဲ့အခါမှာမန်ယူဂျာစီလိုဂိုကိုဖုံးကွယ်ဖို့ကြိုးစားခဲ့တာပါ။ဒီအချိန်မှာဟာလန်အနေနဲ့ပြည်သက်တွေကိုချပြလိုက်တဲ့ message က ငါ ਨੇ တပ်ပုံတူပြရိုက်ချင်မန်ယူဂျာစီဝတ်မလာနဲ့ဆိုရတဲ့အတီးဘစ်ဂျက်တခုလို့ပြောလို့ရပါတယ်။ဒီအခြေအနေကအသင်းနှစ်သင်းကြားမှာငင်းခုံစရာဖြစ်လာနိုင်နေစုံပေမဲ့မန်စီးတီးတိုက်စစ်မှုဟာလိုင်းရဲ့ပရော်ဖက်ရှင်နယ်ပီတာတဲ့အဖြူရောင်စိတ်သက်တခုလို့ပဲပြောရမှာလဖြစ်ပါတယ်။